မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီကနေ့ဩဂတ်စ်လ9ရက်နေ့မှာထွက်စီခဲ့တဲ့သတင်းစာနဲ့ channel တွေကကောင်းလွယ်ရာတွေကိုဖတ်ကြားပေးတဲ့အစီအစဉ်ကိုစတင်တော့မှာဖြစ်ပါတယ်ဒီအစီအစဉ်မှာကျွန်တော်လင်းဆောင်နဲ့အတူကျွန်မတူတူအောင်တို့ကတင်ဆက်ဖတ်ကြားပေးတော့မှာဖြစ်ပါတယ်ဟုတ်ကဲ့မတူတော်ဒီနေ့ကျွန်တော်တို့ထွက်ခဲ့တဲ့သတင်းစာနဲ့ channel တွေကပေါ့နော်ခေါင်းကြီးသတင်းစာလေးတွေရွေးချယ်ထားတာပြောပြပေးပါခင်ဗျာဟုတ်ကဲ့ကျွန်မရွေးချယ်ထားတဲ့ခေါင်းကြီးသတင်းစာတွေကမျက်နှာပုံသတင်းစာမှာဆိုလို့ရှိရင်တော့မြမအလင်းမှာပါတယ်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံပထမအကြိမ်အစည်းအဝေးကိုဩဂုတ်လ31ရက်နေ့တွင်စတင်ကျင်းပသွားမည်ဆိုတဲ့သတင်းလေးရယ် 7 day မှာပါတယ်ဝန်ထမ်းလာဆောင်နှင့်ချင်းမြင့်ငွေတိုးချက်ရန်ကမ္ဘာဘဏ်မှအမေရိကန်ဒေါ်လာတန်60ချီရန်ရှိစေဆိုတဲ့သတင်းလေးရယ် The Voice မှာပါတယ်ဒေါအောင်ဆန်းစုကြည်နှင့်တက်ချုပ်တွေ့ဆုံ၍တိုက်ပွဲများရပ်ဆိုင်ရေးဆွေးနွေးဆိုတဲ့သတင်းလေးရယ်ဖြစ်ပါတယ်ဟုတ်ကဲ့ဒါတွေကတော့ဟိုမသိကြုံဖတ်သွားတဲ့သတင်းတွေကတော့တခြားသတင်းစာတွေမှာလည်းကောင်းကြီးဖြစ်ပေါ့နော်ဟုတ်ကဲ့ပါပါထားတာကိုလည်းကျွန်တော်တို့တွေ့ထားပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ကတော့ဒီ11သတင်းစာထဲမှာပါတယ်ပေါ့နော်ဒီ editor abo အခုအချိန်ကလည်းရေဘေးကတ်ဆိုင်နေတဲ့အချိန်ဆိုတော့ပေါ့နော်ရေဘေးနဲ့ပတ်သက်တဲ့ editor abo လေးတခုကိုကျွန်တော်ရွေးချယ်ထားပါတယ် editor abo မှာပြောဆိုထားတဲ့ခေါင်းစဉ်ကတော့တဘာဝဘေးဆိုးများတွေ့ကြုံလာရသောအခါတဲ့မြန်မာနိုင်ငံဒေသအချို့မှာတဲ့မြင့်ရေကြီးပါဝင်ရေကြီးရေရှမ်းမှုတဘာဝဘေးဆိုးတွေနဲ့ကြုံတွေ့နေရပြီဖြစ်ပါတယ်တဲ့အရာဝတီမြစ်အပါဝင်မြစ်ကြီးအချို့ကမြစ်ရေရှန်ခြင်းနဲ့မြစ်ကြောင်းကောလာခြင်းမြစ်ကြမ်းပြင်မြစ်တက်ခြင်းစတဲ့အခြေအနေများကြောင့်လဲရေကြီးရေရှမ်းမှုများပိုမိုဖြစ်ပွားလာရခြင်းလည်းဖြစ်ပါတယ်တဲ့ဒါကတော့မြစ်ရေကြီးရတဲ့အကြောင်းရင်းကိုပေါ့နော်အဘော်ကနေစပြီးတော့ဖွင့်ဆိုထားတာပါမြန်မာနိုင်ငံရဲ့အဓိကအသက်သွေးကြောတစ်ခုဖြစ်တဲ့အရာဝတီမြစ်ရေကြီးရခြင်းမှာတည်တော်ပြုံတိမှုနဲ့သဘာဝပတ်ဝန်းကျင်ပြောင်းလဲမှုကြောင့်ဖြစ်ပြီးတော့ရာသီဥတုထူးခြားဖြစ်စဉ်များမုန်တိုင်းမိုးများကြောင့်မိုးများတဲ့အခါမှာတဲ့တတော်ပြုံးတိမှုတို့ကြောင့်ရေကြီးရေရှမ်းမှုပုံမှုဖြစ်ပွားလာရတာဖြစ်ပါတယ်တဲ့ယခုအခါမှာတော့မြန်မာနိုင်ငံအထက်ပိုင်းဒေသအချို့မှာတဲ့ရေပြန်ကြပြီးဖြစ်တော်လည်းပဲအေရော်ဒီတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာတော့ရေကြီးရေရှမ်းမှုများဖြစ်ပေါ်နေစေဖြစ်ပါတယ်တဲ့ဟိုတစ်ဖက်ကတော့မြန်မာအထက်ပိုင်းမှာပေါ့နော်ရေတွေကတော့ကျသွားပြီဒါပေမဲ့ကျသွားပေမဲ့ဒီအောက်ပိုင်းမှာတော့ရေကြီးနေသေးတယ်ဆိုတော့ပြောပါတယ်အေရော်ဒီတိုင်းဒေသကြီးအတွင်းမှာတဲ့ဟင်္ဒရာခရိုင်မူပင်ခရိုင်နဲ့ပသိမ်ခရိုင်တို့မှာတဲ့ရေပြင်းတဲ့ပြည်သူ3သိန်းကျော်ထိရှိနေပြီးတော့ရေဘေးဒုက္ခတဲ့စကန်ပေါင်းကတော့130ကျော်ကိုတဲ့ပြောင်းဆွေနေထိုင်ကြရစေဖြစ်ပါတယ်တဲ့ရေဘေးဒုက္ခတဲ့ကတော့3သိန်းကျော်ပေါ့နော်အဲ့ဒီဒုက္ခ3သိန်းကျော်နေထိုင်ရတဲ့စကန်တွေကတော့စကန်ပေါင်း130ကျော်ရှိပါတယ်တဲ့အဲ့ဒီတော့အေရော်ဒီတိုင်းအတွင်းမှာတဲ့လေအေက9000ကျော်လဲရေနှင်းမြုပ်ခဲ့ရပါတယ်တဲ့ဒီရေဘေးကြောင့်ပဲမြန်မာနိုင်ငံမှာတော့ရေကြီးရေရှမ်းမှုတွေဖြစ်ပွားလေရှိတော်လဲပဲအခုနောက်ပိုင်းနှစ်တွေမှာတော့ပုံမဆိုးရွားတဲ့အနေအထားတွေကိုတွေ့ကြုံလာရတာပါတဲ့ဩဂတ်လ10ရက်နေ့ကပြုလုပ်ခဲ့တဲ့မြို့သားလူတို့အစည်းအဝေးမှာတဲ့ပြည်ထောင်စုအစိုးရကိုတိုက်တွန်းကြောင်းအစိုးတရက်ကိုတင်သွင်းခဲ့ပါတယ်တဲ့တင်သွင်းခဲ့တဲ့သူကတော့မြို့ဝကျွန်းပေါ်ဒေသတွေမှာတဲ့ကမ်းခြေဒေသများမှာနှစ်စဉ်ဖြစ်ပွားလျက်ရှိနေတဲ့ရေကြီးရေရှမ်းမှုနဲ့6တွေ့ရာသီမှာတဲ့နိုင်ငံတော်တောက်သုံးရင်ရှားပပြက်လက်မှုအတွေ့ခြုံငုံလေးလာရွေးတဲ့စီမံကိန်းတရက်ချမှတ်ပြီးတော့စနစ်တကျအကောင့်တွေပေါ်ဆောင်ရွက်ပေးရန်ပြည်သူလူထုအကျိုးပြုခဲ့သောတိန်ကောမြစ်ချောင်းများအားပြန်လည်တူဖော်ပေးနိုင်ရန်လွှတ်တော်ကိုယ်စားလှယ်ဥကြော်ထွေးကတင်သွင်းခဲ့တာပါတဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်တင်နေကြပါအဲ့တော့သူအဖြေကဘာပြောထားလဲဆိုတော့အဲ့ဒီအစိုးရနဲ့ပတ်သက်ပြီးတော့တဲ့လွတ်တော်ကိုယ်စားလှယ်များကတော့ဆွေးနွေးပါတယ်တဲ့မြေပေါ်မြေအောက်တယံစာတာများကိုကိုကျိုးစည်းပွားကြည့်ပြီးထုတ်လုပ်ခဲ့တဲ့အတွက်တောတောင်များလင်းမြန်စွာပျောက်ကွယ်ပြီးတော့တဘာဝဘေးဆိုးတွေနဲ့တဲ့ရင်ဆိုင်နေရခြင်းထဲသွင်းဆွေးနွေးခဲ့ပါတယ်တဲ့ဒါအစိုးရရဲ့နောက်ဆက်တွဲပေါ့နော်သူတို့ဆွေးနွေးတာပါအဲ့တော့ရကြီးရေဆန်ရတဲ့အဓိကအကြောင်းရင်းမှာတဲ့တော်ပြုံတီချင်းကြောင့်ဖြစ်ကြောင်းမြစ်ဆုံရေကာတာစီမံကိန်းကြောင့်ကချင်ပြည်နယ်တဝက်ခန့်စီတဲ့တတော်ကြီးများအားအပြောင်ရှင်းဧရိယာအဖြစ်သတ်မှတ်ပြီးတော့ထုတ်လုပ်ခွင့်ပေးခဲ့ခြင်းကြောင့်ဒါကအကြောင်းတစ်ခုနောက်တနည်းလည်းနဲ့တတော်ဧရိယာ 5,400,600 ဒီဟက်တာခန့်ပေါ့နော်နှစ်စဉ်ဆုံးရှုံးနေကြောင်းနောက်တစ်ခုကတော့ဒီတရုတ်နိုင်ငံမှာတဲ့1998ခုနှစ်ကရေလွှမ်းမိုးမှုဖြစ်ပွားပြီးတဲ့နောက်မှာတဲ့တစ်ထုတ်ခွင့်ကိုပိတ်ပင်ခဲ့ကြောင်းအဲ့ဒီနောက်မှာတော့တဲ့မြန်မာနိုင်ငံနဲ့တစ်ကုံသွယ်မှုများတက်ကုံသွယ်မှုတွေပေါ့နော်များပြားလာတဲ့အတွက်ကြောင့်ရယ်ဒါရေကြီးရေဆန်ဖြစ်ရတဲ့အကြောင်းရင်းများပါတဲ့သတ္ထုတယံဇာတာများအားအလွန်ကျွံတူးဖော်ခြင်းတည်းလဲအကြောင်းချက်တစ်ခုဖြစ်ပါတယ်တဲ့ဒါရေကြီးရတဲ့အကြောင်းရင်းတွေပေါ့နော်ဒါကတော့လွတ်တော်ထဲမှာကိုယ်စားလေးတွေဆွေးနွေးရပါကြောက်ပါကြောက်ပေါ့နော်ကြီးတာတွေသူကပြောတာပါအဲ့တော့နောက်ဆုံးဒီ editor အပေါ်မှာပြောဆိုထားတော့မြန်မာနိုင်ငံမှာတဲ့သဘာဝဘေးအန္တရာယ်တွေကြုံတွေ့လာပါကအစိုးရကလည်းဥဆောင်ပြီးတော့ကယ်ဆယ်ရေးပြန်လည်နေရာချထားရေးအစီအမံများအချိန်မီပြုလုပ်ရန်လိုအပ်ချက်များစီနေဆဲလဲဖြစ်ပါတယ်တဲ့ဒါကြောင့်မို့လို့ကုညီကယ်ဆယ်ရေးကိစ္စတွေကိုတဲ့စေတနာရှင်ပြည်သူလူထုအရက်ဖက်လူမှုအဖွဲ့အစည်းသက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့ဒီသဘာဝဘေးအန္တရာယ်ဆိုးရွားစွာကြုံတွေ့နေရတဲ့ဒီအကြောင်းရင်းတွေကိုပေါ့နော်ဆစ်ဆစ်ပြီးတော့လိုအပ်တဲ့အစီအမံများချမှတ်ပြီးလှုပ်ဆောင်သင့်ပါတယ်ဆိုပြီးတော့ဒီ11 editor အဘော်ကဒီအဘော်ကဏ္ဍမှာပေါ့နော်ထည့်သွင်းပြီးတော့အစိုးရကိုတိုက်တွန်းထားတာတွေ့ရပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဒါတော့အခုလက်တလောရေးကြီးခြင်းနေနဲ့ပတ်သက်ပြီးဒါရေးသားဖော်ပြထားပါပေါ့နော်ဟုတ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်မယူချေထားတဲ့သတင်းလေးကတော့ The Voice မှာပါတဲ့သတင်းလေးပါပဲ
ရန်ကုန်တွင်နဲ့ခုနှစ်လအတွင်းလူ120ကျော်တဲ့မိမိကိုအဆုံးစီရင်ဆိုတဲ့သတင်းလေးပါပဲရှင်။ရန်ကုန်တိုင်းဒေသကြီးအတွင်းတွင်နဲ့ယခုလဇန်နဝါရီလ၁ရက်နေ့မှဇူလိုင်လ31ရက်နေ့အထိတဲ့မိမိကိုမိမိအဆုံးစီရင်ပြင်ခြင်းနဲ့အစိတ်တောက်ဓာတ်ပြင်ထိုးခြင်းနဲ့အမြင့်ပေါ်မှာခုံကျဆုံးစီရင်ခဲ့သူ120ကျော်ရှိခဲ့ကြောင်းရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှပြောထားမှသိရသည်တဲ့။အဆိုပါတည်ဆုံးသူများတွင်နဲ့အမျိုးသားအများစုပါဝင်ပြီးငွေကြေးအဆင်မပြေမှုကြောင့်ဆွဲကြိုးချအစိတ်တောက်ရမိမိကိုအဆုံးစီရင်မှုအများဆုံးဖြစ်ပွားခဲ့ကြောင်းလူမှုရေးပြဿနာများတွင်ရဆိုင်ရသောသူများတဲ့မိသားစုနှင့်အဆင်မပြေသူများအရက်ကြောင်သူစိတ်မနှံ့သူနှင့်ယောဂဝေဒနာခံစားနေရသူမူရစေဝါသုံးဆွဲသူတချို့ပါတဲ့မိမိကိုမိမိအဆုံးစီရင်မှုများပါဝင်ခဲ့သည်ကိုတဲ့စစ်ဆေးတွေ့ရှိရကြောင်းရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှယုံထမ်းမှအရာရှိတဦးကပြောကြသည်တဲ့နေအိမ်ထဲမှာတဲ့ဇွဲကြိုးချတေဆုံးမှုကပိုများတယ်တေဆုံးသူအများစုကတယောက်တည်းနေထိုင်ပြီးအကြောင်းမျိုးမျိုးကြောင့်စိတ်ကြဝေဒနာခံစားနေရသူတွေဖြစ်တယ်တဲ့အချို့ကစိတ်မနှံ့သူအချို့ကယောဂဝေဒနာခံစားနေရပြီးမိသားစုကိုဒုက္ခမပေးခြင်းသူတချို့ကကြတော့မူရစေဝါတုံးဆွဲပြီးစိတ်ပေါက်ပြန်ရာကနေတဲ့မိမိကိုမိမိအဆုံးစင်မှုတွေပြုလုပ်ကြအောင်စစ်ဆေးတွေ့ရှိရတယ်ဟု၎င်းကဆက်ပြောထားတယ်တဲ့ဒီတပတ်မှာလဲတဲ့တွန်တင်းမှာညာကစားလင်မယား2ယောက်ငွေကြေးအဆင်မပြေလို့အစိတ်တောက်အဆုံးစီရင်ခဲ့ကြတယ်တဲ့တာဂီတာမှာတဲ့မိခင်ကဂိမ်းမဆော့ပဲစာချက်ဖို့ပြောဆိုလို့ဆယ်တန်းကျောင်းသားတို့ကဇွဲကြိုးချအဆုံးစီရင်တယ်ကြက်ပဲစင်းနာမှာလဲတဲ့လကွန်းအိမ်ဂုံးကြော်တရားမှာမင်းမပြူတူတရားပေါ်မှာခုံချပြီးတော့တဲ့ဟိုအဆုံးစီရင်ခဲ့တယ်တဲ့ဒီလိုအဆုံးစီရင်မှုတွေမဖြစ်အောင်စိတ်တကြနေသူတွေကိုရင်းနှီးတဲ့မိတ်ဆွေတွေကအားပေးနှစ်သိမ့်မှုတွေဆောင်ရွက်ပေးခြင်းနဲ့လို့လဲဒါရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှုအရာရှိကတဲ့၎င်း၏အမြင်ကိုတုံ့တက်ပြောဆိုထားတယ်တဲ့ရန်ကုန်တိုင်းဒေသကြီးတွင်နဲ့ခုနှစ်လအတွင်းတေဆုံးမှုအမှုပေါင်း962မှုဖြစ်ပွားခဲ့ရာနေလူ800ကျော်တေဆုံးခဲ့ရာရင်းနှစ်တေဆုံးမှု196မှုယောဂကြောင့်တေဆုံးမှု132မှုအရက်မူးလွန်ပြီးတေဆုံးမှုက109မှုဇွဲကြိုးချပြီးတေဆုံးမှုက94မှုဓာတ်လိုက်တေဆုံးမှုက85မှုနဲ့အမြင့်ပေါ်ကပြုတ်ချတေဆုံးမှုက48မှုပြင်းမထန်ရာမရှိဘဲပန်ရှင်မဲ့တေဆုံးမှုက64မှုနဲ့အစိတ်တောက်တေဆုံးမှု32မှုမိုးကြိုးပြစ်တေဆုံးမှု4မှုယထာကျိတ်တေဆုံးမှု10မှုရုတ်တရက်ထိခိုက်အဆုံးစင်မှုအမှု20မိမိကိုမိမိဓာပြင်ထိုးရေးတေဆုံးမှုက5မှုမြေပြိုရာမှနေတေဆုံးမှုက3မှုအစိတ်အသင့်တေဆုံးမှု3မှုနဲ့ဆေးမတောက်သူ2မှုတစ်ပင်ပြိကျသူ1မှုနဲ့မွေကိုက်တေဆုံးသူ3မှုဖြစ်ကြောင်းလဲရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှုရုံးကဒါသတင်းထုတ်ပြန်ထားပါတော့ဒါကတော့အခုလက်တလောမှာရန်ကုန်မှာပေါ့နော်မြန်မာဟိုဒီ9လအတွင်းမှာပေါ့လူ120ကျော်မိမိကိုမိမိအဆုံးစီရင်တာနဲ့ပတ်သက်ပြီးဒါရေးသားဖော်ပြတာအဆုံးစီရင်တာ100ကျော်ပဲစီစဉ်ရအောင်နော်နောက်တစ်ခုပြောရင်ကျွန်တော်တို့ပြည်တွင်းတိုင်းအားလုံးမဟုတ်ဘဲနဲ့ဒါရန်ကုန်တိုင်းတိုင်းနဲ့ရဲ့ဒါရဲဌာနပေါ့နော်ထုတ်ပြန်တဲ့စီရင်တွေပဲကျွန်တော်တို့တည်ထားသေးတာပေါ့နော်ဟုတ်ကဲ့ဒါ9လအတွင်းမှာပဲဖြစ်တာဟုတ်ကဲ့ပါရှင်ဟုတ်ကဲ့ကျွန်တော်တို့အခုလက်ရှိဒါဒီ7 day သတင်းစာမှာပါတဲ့လက်ရှိမြန်မာနိုင်ငံရဲ့ပေါ့နော်တနင်္ဂနွေလုံးနဲ့ခြုံငုံပြီးတော့ရေဘေးကိစ္စကိုဖော်ပြထားတဲ့သတင်းတစ်ခုကျွန်တော်ရွေးချယ်ထားပါတယ်ခင်ဗျ။ဟုတ်ကဲ့။ချင်းတွင်းမြစ်ရေတဲ့ဆိုရင်ရေအမတ်အောက်ကြာစင်းတဲ့ AOD အပါဝင်မြေသုံးစင်းကတော့ဆိုရင်ရေအမတ်အထက်မှာစီနေဆဲပါတဲ့။ချင်းတွင်းမြစ်ရာတဲ့ဆိုရင်ရေအမတ်အောက်ကိုကြာစင်းသွားပြီဖြစ်တော်လည်းပဲ AOD တိုင်းဒေသကြီးအတွင်းမှာတော့တဲ့ AOD မြစ်ငဝုံမြစ်နဲ့တို့မြစ်တို့ဟာတဲ့ဆိုရင်ရေအမတ်ထက်ကိုတဲ့မြစ်တက်နေကြောင်းမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကသတင်းရရှိပါတယ်ဆိုပြီးတော့ကျွန်တော်တို့7 day မှာပေါ်ပြထားပါတယ်အဲ့တော့စကိုင်းတဲ့ဒေတာကြီးမှာဒီပေါ့နော်အများစုမှာတဲ့ရေဘေးဆိုးဆိုးရွာရွာကြုံတွေ့စေခဲ့တဲ့ချင်းတွင်မြစ်ရေဆိုရင်ရေမဲအောက်ကိုကြာဆင်းသွားပြီဖြစ်တော်လဲပဲတဲ့ဒီဒေတာတွင်ရေဘေးအန်ဒရယ်ကလည်းဆော့ကျသွားပါပြီတဲ့မိုးလေဒါကလည်းဒီကျွန်တော်တို့စကိုင်းတိုင်းမှာရေကျသွားတဲ့အကြောင်းပေါ့နော်မိုးစလကထုတ်ပြန်တာပါအဲ့နောက်တစ်ခုကဒီ AOD မြစ်ရေတဲ့ဆက်လက်ကြာဆင်းတော်လဲပဲရေဘေးတတိပေးထားတယ်တဲ့ AOD တိုင်းဒေသကြီးမှာတော့ AOD ငဝုံနဲ့ဒီတိုးမြစ်တို့မှာတဲ့ဆိုရင်ရေမဲ့အထက်ကိုမြစ်တက်နေကြောင်းတတိပေးထားပါတယ်တဲ့ AOD မြစ်ဟာညောင်ဦးမကွေးပြေစိတ်သာဟင်းဒရနဲ့ဒီဇလုံမျိုးတို့မှာတဲ့ဆိုရင်ရေမဲ့အထက်ကိုကျော်လွန်နေပြီးတော့နောက်ရက်များမှာတော့တဲ့ကြာဆင်းနိုင်ကြောင်းဒါမိုးလေဝသကဒါသတင်းထုတ်ပြန်ထားပါတယ်ငါတိုင်းချောင်းမျိုးမှာတော့တလကြော်ကြားတဲ့ဆိုရင်ရေမက်အထက်ကိုမြင့်တက်နေတဲ့ငုံဝင်မြင့်မှာလဲဆိုရင်ရေမက်မှာတဲ့ဆက်လက်ဒီစီနေနိုင်ပါတယ်တဲ့တိုးမြင့်ကတော့မူပင်မျိုးမှာတဲ့ဆိုရင်ရေမက်အထက်ကိုနှစ်ပေခန့်ကျော်လွန်နေပြီးတော့နောက်နေ့ရဲ့အတွင်းမှာတဲ့ပေဝက်ခန့်ဆက်လက်မြင့်တက်လာနိုင်၍ဆိုရင်ရေမက်အထက်ဆက်လက်ဒီစီနိုင်ပါတယ်တဲ့ဩဂတ်လ၁၀ရက်နေ့ရဲ့စင်းအရာတော့အေယော်ဒီတိုင်းဒေသကြီးအတွင်းမှာတဲ့ရေဘေးတဲ့ပြည်သူ25,000ခန့်ရှိပါတယ်တဲ့
ဒါအယောက်ဒီတိုင်းတစ်ခုတည်းပေါ့နော်ဒါဆင်းမှာအဲ့တော့အထက်ပိုင်းနဲ့အလယ်ပိုင်းဒေသတွေမှာတော့မြေကြဆင်းခြင်းကြောင့်ရေဘေးအန်ဒရယ်ရှော့ချသွားပြီးတော့ရေဘေးတင်သူအချို့လဲတဲ့နေအိမ်ကိုပြန်နေပြီးဖြစ်ကြောင်းဒါကယ်ဆယ်ရေးနဲ့ပေါ့နော်ပြန်လည်နေရာချထိုက်ဦးစီးဌာနကသတင်းရရှိပါတယ်တဲ့လက်ရှိအချိန်မှာတော့ဒီအလယ်ပိုင်းဒေသတွေမှာတဲ့ရေကြဆင်းနေတော်လဲပဲအယောက်ဒီတိုင်းရန်ကုန်တိုင်းနဲ့ပဲခူးတိုင်းဒေသကြီးတို့မှာတော့တဲ့ကြံဒေသများထက်ရေဘေးကတော့ရင်ဆိုင်နေအောင်မှလည်းဖြစ်ပါတယ်ဆိုပြီးတော့ဒါကျွန်တော်တို့ဒီဒရင်ထုတ်ပြန်ချက်ကိုပေါ့နော်ဒါ7 day ကနေဖော်ပြထားတာကိုတွေ့ရတာပါခင်ဗျဟုတ်ကဲ့ပါရှင့်ဒါတော့အခုရေကြီးရနဲ့တစ်ဆက်ဆက်တဲ့ပုံနော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်မယူချက်ထားတဲ့သတင်းလေးကတော့ daily level မှာပါတဲ့သတင်းလေးပါပဲဝင်နန်းလာစာ CA ချင်းမြင့်ငွေလုပ်ငန်းတိုးချဲ့ရန်ပါဝင်ငွေကြေးခန္ဓာဖွံ့ဖြိုးတိုးတက်ရေးစီမံကိန်းဆောင်ရွက်ရန်ကမ္ဘာပံမှာဒေါ်လာတန်100ချီယူမည်ဖြစ်ကြောင်းသမ္မတကလွှတ်တော်သို့တင်ပြထားဆိုတဲ့သတင်းလေးပါပဲဝင်နန်းလာစာ CA ချင်းမြင့်ငွေလုပ်ငန်းတိုးချဲ့ရန်တို့အပါအဝင်မြန်မာနိုင်ငံငွေကြေးခန္ဓာဖွံ့ဖြိုးတိုးတက်ရေးစီမံကိန်းဆောင်ရွက်ရန်ကမ္ဘာပံမှာဒေါ်လာတန်100ချီယူမည်ဖြစ်ကြောင်းနိုင်ငံတော်သမ္မတဦးထင်ကျော်ကပြည်ထောင်စုလွှတ်တော်သို့တင်ပြထားကြောင်းသတင်းရရှိသည်နေပြည်တော်၌အောက်တိုဘာ9ရက်နေ့တွင်ပြုလုပ်မည်ပြည်ထောင်စုလွှတ်တော်အစည်းအဝေးရထားချက်များတွင်နိုင်ငံတော်သမ္မတထံမှပေးပို့သောမြန်မာနိုင်ငံငွေကြေးခန္ဓာဖွံ့ဖြိုးတိုးတက်ရေးစီမံကိန်းဆောင်ရွက်ရန်အတွက်ကမ္ဘာပံထံမှတဲ့ချင်းမြေဒေါ်လာတန်း100အနက်တန်း60ကုတဲ့ကမ္ဘာပံ၏ဘတ်ဂျက်အထောက်အပံ့အစီအစဉ်အရအကျုံးဝင်သည့်အတုံးစီအများဖြစ်သောဝန်ထမ်းလာစာဇေယိတ်ချင်းမြေငွေလုပ်ငန်းတိုးချဲ့ရန်တုံးဆက်မည်ဖြစ်ကြောင်းသတင်းရရှိသည်တဲ့နိုင်ငံတော်ပိုင်ဖန်များမှပြုပြင်ပြောင်းလဲခြင်းများအတွက်ဤပညာအကူအညီလုပ်ငန်းများအသေးစားငွေရေးကြေးလုပ်ငန်းများခန္ဓာအာမခံလုပ်ငန်းခန္ဓာတို့အတွက်တဲ့ဥပဒေစီမံစည်းကမ်းနဲ့ကြီးကြပ်ကုကဲမှုများလုပ်ငန်းစဉ်အစစ်မြင့်ခြင်းနဲ့အချက်အလက်ဤပညာစနစ်တိစောက်ခြင်းစီမံကိန်းပူးပေါင်းဆောင်ရွက်သည့်အဖွဲ့အစည်းအတွက်စီမံကိန်းနှင့်ခန္ဓာဝင်ကြီးဌာနတို့မှတဲ့ဝန်ထမ်းများအားလေ့ကျင့်တင်ကြားပေးခြင်းနဲ့အရေးအသွေးမြင့်တင်ခြင်းငွေပေးချေမှုစနစ်ဖွံ့ဖြိုးတိုးတက်ရေးဆောင်ရွက်ခြင်းလုပ်ငန်းများဆောင်ရွက်ရန်နဲ့အဆိုပါငွေကြေးဒေါ်လာတန်း100ထဲမှာတုံးဆွဲမိဖြစ်ကြောင်းသမ္မတကလွှတ်တော်သို့တင်ပြထားသည်တဲ့ကမ္ဘာပံထံမှာတဲ့ဒေါ်လာတန်း100ချီယူရမည်သဘောတူညီချက်မှာတဲ့ဆိုင်းငံ့ကာလ6နှစ်ပြန်ဆက်ကာလ32နှစ်စုစုပေါင်း38နှစ်ဖြစ်ပြီးအတိုးမဲ့ချီငွေဖြစ်ကြောင်းလည်းသတင်းရရှိသည်တဲ့ဟုတ်ကဲ့ဒါကတော့ဟိုကျွန်တော်တို့ဒီဝန်ထမ်းလာစာစိတ်ချီငွေကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဟုတ်ကဲ့ဒါသမ္မတကနေမှလွှတ်တော်ကိုပြောထားတဲ့သတင်းတခုပါခင်ဗျဟုတ်ကဲ့ကျွန်တော်လည်းတစ်ဆက်သေးပဲဒီသတင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဟုတ်ကဲ့စံတော်ချိန်မှာပါတဲ့ကတ်တွန်းတခုကိုကျွန်တော်ရွေးချယ်ထားပါတယ်ခင်ဗျအဲကတွန်းကသူကဘာပြောထားလဲဆိုတော့ဒါကျွန်တော်တို့ဝန်ထမ်းပဲပေါ့နော်ဝန်ထမ်းအချင်းချင်းပါပဲဟိုဝန်ထမ်းနေနဲ့ပတ်သက်ပြီးတော့သိရောထားတဲ့ကတွန်းပါခင်ဗျာကတွန်းဆရာကတော့တိန်ထွန်းပေါ့နော်တန်တော်ချင်းမှာဖော်ပြထားတာပါအဲ့တော့ပထမဆုံးဘာပြောလဲဆိုတော့ဒါဝန်ထမ်းချင်းချင်းကျုပ်တို့ယုံပါတဲ့ဟိုတုန်းကလိုစာဖားတွေမရှိတော့ပါဘူးတဲ့စာဖားတွေမရှိတော့ပါဘူးယုံပါပေါ့နော်ဒါဝန်ထမ်းနဲ့ပတ်သက်လို့နော်အဲ့တော့စာဖားအဲတဲ့ဖားစာတွေတော့ပဲကြံပါတော့လေဗျာတဲ့ပြောရင်တော့ယုံပါတော့စာဖားတွေမရှိတော့ဘူးပေါ့နော်အော်ဘာပြောတာလဲဖားထားမှစားတာမယ်လေတဲ့ဒါလူရောက်ပါပြောတယ်ပေါ့နော်အဲ့တော့ကျွန်တော်တို့လို့စားရတာတဲ့ဖားလို့စားဆိုရဲအနေအထားကိုဒါရုံးနေမှာဖြစ်လေဖြစ်တာစီးရအောင်စားဖို့ကတ်တွန်းဆရာတင်ထွန်းကစံတော်ချိန်မှာပြောထားတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ August 9ရက်နေ့မှာထွက်စီခဲ့တဲ့သတင်းစာနဲ့ဂျာနယ်တွေကကောင်းလို့ရတွေကိုဖတ်ကြားပေးတဲ့အစီအစဉ်ကိုရနာတော့မှာဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်ကိုစောင့်မျှော်ကြည့်ဆုနေကြတဲ့ပရိသတ်အားလုံးကိုထူးပဲကျေးဇူးတင်စီပါတယ်